သတင်းပရိသတ်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့သတင်း channel မှာဒီကနေ့မေလ24ရက်နေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့အုပ်ဖို့မှာရှိတဲ့တရက်နှစ်ဖျားလိန်ရွာစာတင်ကျောင်းကိုစစ်တပ်ကလေရင်နဲ့6ကြိမ်ပုံကျဲတိုက်ခိုက်ခဲ့ပြီးနှစ်တလင်းမှာလည်းစစ်တပ်ကဆက်လေတွေကိုဓမြတိုက်ယူကပြည်သူတွေကိုဖမ်းဆီးရိုက်နှက်နေကြောင်းတင်ဆက်ပေးပါမယ်ပဲခူးတိုင်းအုပ်ဖို့မြို့နယ်မှာရှိတဲ့တရက်နှစ်ဖျားလိန်ရွာစာတင်ကျောင်းကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့6ကြိမ်ပုံကျဲတိုက်ခိုက်သွားခဲ့ကြောင်းဒေသပြည်သူတွေကပြောဆိုပါတယ်။ယမန်နေ့မေလ23ရက်နေ့မွန်လွယ်ပိုင်းမှာအကြမ်းဖက်စစ်တပ်ကတရက်နှစ်ဖျားလိန်ကျေးရွာစာတင်ကျောင်းကိုလေရင်နဲ့6ကြိမ်ပုံကျဲတိုက်ခိုက်ခဲ့ကြောင်းအဲဒီလေကြောင်းတိုက်ခိုက်မှုအတွင်းမှာပြည်သူများထိခိုက်မှုမရှိပေမဲ့လည်းကျောင်းဆောင်တစ်ခုလုံးပျက်စီးခဲ့ရကြောင်းသိရှိရပါတယ်။ဒီနေ့မွန်လွယ်ပိုင်းမှာစစ်ခွေးတွေကတရက်နှစ်ဖျားလိန်ရွာစာတင်ကျောင်းကိုလေရင်နဲ့ပုံကျဲတိုက်ခိုက်သွားတာကျောင်းဆောင်တစ်ခုလုံးပျက်စီးသွားတယ်။ပြည်သူတွေထိခိုက်မှုတော့မရှိပါဘူးလို့ဒေသပြည်သူတို့ကပြောဆိုပါတယ်။မေလ21ရက်နေ့မှာစတင်ပြီးအင်အား300ခန့်ပါအကြမ်းဖက်စစ်တဲ့စစ်ကြောင်းဟာအုပ်ဖို့မြို့နယ်တွင်စစ်ကြောင်းထိုးလာခြင်းကြောင့်တော်လှန်ရေးတပ်တွေနဲ့ထိတွေ့တိုက်ပွဲများဖြစ်ပွားနေပြီးစစ်တပ်ကအရက်သားပြည်သူများနေထိုင်တဲ့ကြေးရွာတွေကိုပြစ်မှတ်ထားတိုက်ခိုက်နေခြင်းကြောင့်တောင်ကြီးရွာတောင်လေးရွာကျေးပင်စစ်ရွာမအူတန်းရွာဝင်းတရက်ရွာတရက်နှစ်ပင်လင်းရွာကိုင်းရှိကြီးရွာတာလိကာရွာချောင်းကွာကြီးရွာကျွဲတဲကုန်းရွာကျိုးကြကွင်းရွာစမ်းကြီးကုန်းရွာစံပြရွာထွက်တိုးရွာရင်ငန်ရွာစန်းတုခရွာကိုင်းတော်စုရွာကျိုးကိုပင်ရွာချင်းစုရွာကျွဲဖြူမရွာရွာရှောင်ရွာကိုင်းကြီးရွာကိုင်းလေးရွာတင်းကုတ်ရွာဥတုရွာရီဒါရွာနဲ့ကြီးပြက်ရွာတို့အပါအဝင်ရွာပေါင်း30နီးပါးမှတောင်းနဲ့ချီတဲ့ပြည်သူများဘေးလွတ်ရာထွက်ပြေးတိမ်းရှောင်နေကြရကြောင်းသိရှိရပါတယ်။ဒါအပြင်ပဲခူးတိုင်းနတလင်းမြို့နယ်မှာလည်းအကြမ်းဖက်စစ်တပ်ကဆက်လေတွေကိုဓမြတိုက်လူယူပြီးပြည်သူတွေကိုဖမ်းဆီးရိုက်နှက်နေကြောင်းဒေသပြည်သူတွေကရန်ကုန်ခေတ်သစ်သတင်းဌာနကိုပြောဆိုပါတယ်။မေလ22ရက်နေ့မှာနတလင်းမြို့နယ်တောင်ညိုဆယ်မကြီးပင်ဆက်လေစိတ်မှာဆက်လေအကြီးတစည်းကိုစစ်တပ်ကလာရောက်ဓမြတိုက်ယူဆောင်သွားကြောင်းဒါအပြင်မေလ20ရက်နေ့ကလည်းတောင်ညိုဆယ်အနီးမှာအကြမ်းဖက်စစ်တပ်ကဆက်လေဆယ်စည်းကိုလည်းဓမြတိုက်ယူဆောင်သွားကြောင်းသိရှိရပါတယ်။လက်ရှိအချိန်မှာအကြမ်းဖက်စစ်တပ်ဟာနတလင်းမြို့နယ်အတွင်းမှာအင်အားစုဖွဲ့နေပြီးတောင်ညိုဆယ်အထက်ပိုင်းမှာရှိတဲ့ကျေးရွာတွေကိုဆက်လေတွေနဲ့စစ်ကြောင်းထိုးဖို့ပြင်ဆင်နေကြောင်းသိရှိရပါတယ်။မေလ18ရက်နေ့မနက်ပိုင်းကလည်းစယောဂခံစားနေရတဲ့ဗန်ပွေးကုန်းရွာသားကိုခင်မောင်ဝင်းဟာငွေကျပ်3သိန်းကင်ဆောင်ပြီးကြောက်ခွက်ရွာကိုဈေးဝယ်ရန်ထွက်လာစဉ်လမ်းပိုင်းတနေရာမှာစစ်သားတွေကဖမ်းဆီးပြီးတွားကြိုသည့်အထိရိုက်နှက်ကပြန်လွတ်ပေးခဲ့ပေမဲ့လည်းငွေကျပ်3သိန်းကိုဖုန်းကိုယူဆောင်သွားခဲ့ကြောင်းမေလ22ရက်နေ့မှာလည်းကိုခင်မောင်ဝင်းဟာကြောက်ခွက်ရွာကိုဈေးဝယ်ရန်ထပ်မံတွားရောက်စဉ်စစ်သားတွေကဖမ်းဆီးပြီးကင်ပေါက်ကပြန်လွတ်ပေးခဲ့ကြောင်းသိရပါတယ်။နတလင်းမှာစစ်ခွေးတွေကဆက်လေတွေကိုလိုက်သိမ်းပြီးရေချောင်းကနေစစ်ကြောင်းထိုးဖို့ပြင်ဆင်နေတဲ့အခြေအနေရှိပါတယ်။နောက်ပြီးစစ်ယောဂခံစားနေရတဲ့ဗန်ပွေးကုန်းရွာသားကိုခင်မောင်ဝင်းကိုစစ်ခွေးတွေကနှစ်ခါတောင်ဖမ်းဆီးပြီးရိုက်နှက်ကင်ပေါက်လိုက်တာသွားပါကျိုးသွားတယ်ပြည်သူတွေကိုခွေးတွေကအကြောင်းမဲ့နှိပ်စက်နေတာလို့ဒေသပြည်သူတို့ကပြောဆိုပါရခင်ဗျာနောက်ထပ်တင်ဆက်ပေးကြတာကတော့စစ်ကောင်းဆောင်မင်းအောင်လှိုင်ဦးဆောင်တဲ့အစိုးရသစ်လက်အောက်မှာလက်နက်ကင်ဖွဲ့များနဲ့အပြည့်ရဲ့ဆွေးနွေးဖို့ပြောဆိုနေပေမဲ့ကချင်ဒေသတစ်ခုလုံးမှာတော့စစ်မျက်နှာအများအပြားကိုတပြိုင်နက်ထိုးစစ်ဆင်ဖို့စစ်တပ်ကပြင်ဆင်နေတယ်လို့သိရပါတယ်မေလ20ရက်နေ့မှာမင်းအောင်လှိုင်ကရက်တရာအတွင်းတိုင်းရင်းသားလက်နက်ကင်အဖွဲ့တွေကိုငြိမ်းချမ်းရေးဆွေးနွေးဖို့ဖိတ်ခေါ်ကြောင်းနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေကိုလည်းလက်နက်ချအလင်းဝင်ရောက်ဖို့ဖိတ်ခေါ်ထားတာဖြစ်ပါတယ်။ကချင်ပြည်နယ်မှာတော့ငြိမ်းချမ်းရေးဆွေးနွေးမဲ့လှုပ်ဆောင်ချက်မတွေ့ရသေးသလိုစစ်ရအလုံးရင်ဖြည့်တင်းပြီးတိုက်ပွဲဖော်ဆောင်ဖို့သာပြင်ဆင်နေတယ်လို့ KIO သတင်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူကပြောပါတယ်။ငြိမ်းချမ်းရေးဆွေးနွေးမဲ့ဆိုပြီးပြောဆိုနေတာတော့တွေ့ရတယ်။ဒါပေမဲ့ကချင်ဒေသမှာကလုပ်ငန်းဖော်ဆောင်လာတာမမြင်ရသေးဘူး။ဒီအခြေအနေကိုကြည့်ရင်ကချင်ဒေသကိုစစ်တပ်ကဆက်ပြီးချုပ်ကိုင်မယ်စစ်တပ်နဲ့ဆက်သွားအောင်မယ်ခြုံပြောရရင်တော့တိုက်ပွဲတွေဆက်တိုက်အောင်မယ်ဆိုတဲ့သဘောပါလို့ဆိုပါတယ်ကချင်ပြည်နယ်တဲကိုစစ်တပ်ကတန်ချက်ကားအပါဝင်စစ်အားစစ်လက်နက်စစ်ရိတ်ကအပြည့်တင်ဆောင်ထားတဲ့စစ်ကားအစီး400ကျော်နဲ့မန္တလေးဘက်ကနေမြစ်ကြီးနားဘက်ကိုဦးတည်ပြီးချီတက်လာခဲ့ပါတယ်မေလ12ရက်နေ့မှာတော့အဲ့ဒီစစ်ရင်တန်းတဲ့ကစစ်ကားအစီး100ကျော်ဟာမြစ်ကြီးနားမြို့တဲကိုဝင်ရောက်လာခဲ့ပြီးစစ်တပ်ခန့်ပြည်နယ်အစိုးရအဖွဲ့ကမြစ်ကြီးနားမြို့အဝင်မှာတွားရောက်ကြိုးဆိုခဲ့ပါတယ်မြစ်ကြီးနားထိစစ်အားစစ်လက်နက်ပစ္စည်းနဲ့စားနပ်ရိက္ခာတွေကိုတည်ယူနိုင်ဖို့အတွက်စစ်တပ်ကပြီးခဲ့တဲ့ဖေဖော်ဝါရီလကနေဧပြီလအထိကချင်စကိုင်းအဆက်ဒေသကဗမောက်အင်းတော်ထီးချိုင်ကတာမော်လူစတဲ့မြို့တွေကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။မြို့ 5 မြို့ကိုထိန်းချုပ်လိုက်ကြောင်းထုတ်ပြန်လိုက်ပြီးနောက်တစ်ဆက်တည်းမှာပဲကချင်ပြည်နယ်တဲကိုစစ်အားတွေပို့ဆောင်လိုက်တဲ့အခြေအနေကိုကြည့်ရင်စစ်မျက်နှာကကချင်ဒေသဘက်ကိုစစ်ရေးပို့ပြီးပြင်းထန်လာနိုင်တယ်လို့ကချင်နိုင်ငံရေးလေးလာသုံးသပ်သူတို့ကပြောဆိုပါရခင်ဗျာ။နောက်ထပ်တင်ဆက်ပေးကြတာကတော့ရှေးကူတိုက်ပွဲစစ်တပ်အထိနာအောင်
အသေးခံဒရုန်းတွေနဲ့တိုက်ခိုက်မှုရုပ်သံထုတ်ပြန်ခဲ့ကြောင်းတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ရွှေကူမြို့နယ်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေအထိကအသေးဆုံးများအောင်အသေးခံဒရုန်းနဲ့တိုက်ခိုက်ခဲ့မှုရုပ်သံကိုပြည်သူ့ကာကွယ်တပ်မတော် PDF တရင်တချို့ကထုတ်ပြန်ထားပါတယ်။ရွှေကူမြို့နယ်ငအိုးဒေသနဲ့ရွှေကူအကြားမှာပြုလုပ်ခဲ့တဲ့ဒရုန်းစစ်စင်ရေးကိုကချင်လွတ်လပ်ရေးတပ်မတော် KIA တရင်17နဲ့ရွှေကူ KPDF ဒရုန်းတပ်ဖွဲ့တို့ကဖော်ဆောင်တာလို့အသိပေးထားပါတယ်။တိုက်ခိုက်မှုရုပ်သံမှာစစ်တပ်ဘန်ကာချင်းနေရာစစ်ကောင်စီတပ်ဖွဲ့ဝင်တွေအပြည့်ပါတဲ့ကစစ်ကောင်စီတပ်နေရာယူထားတဲ့နေအိမ်အချို့နဲ့ဒေါ်ရဲမှာနေရာယူထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်များစစ်ကောင်စီဒရုန်းတွေကိုအသေးခံဒရုန်းနဲ့တိုက်ခိုက်ခဲ့တာကိုတွေ့ရပါတယ်။စစ်တပ်ဟာရွှေကူမြို့နယ်မှာအင်အားအများပြားနဲ့ထိုးစစ်ဆင်လာလို့တိုက်ပွဲတွေနေ့စဉ်ရှိနေတယ်လို့ KIA ဘက်ကဆိုပါတယ်။အခုလောလောဆယ်ရွှေကူဘက်မှာတော်တော်ပြင်းပြင်းထန်ထန်တိုက်ပွဲတွေနေတိုင်းလိုရှိပါတယ်။ရွှေကူနဲ့ငအိုးကြားမှာတော့ငါးလန်းစုံပေါ်အဲ့ဒီရွာရှိတယ်အဲ့ဒီရွာမှာလည်းတိုက်ပွဲက3ကြိမ်လောက်ဖြစ်ပွားခဲ့ပါတယ်။နောက်မဘိန်းဘက်တက်သွားတဲ့လမ်းတကြောလုံးမှာလည်းတိုက်ပွဲတော့ဆက်ရှိပါတယ်။ကျွန်တော်တို့ KIA နဲ့ပူးပေါင်းတပ်တွေလည်းတချို့နေရာမှာကတော့သိမ်းနိုင်တာရှိတယ်။တချို့နေရာမှာလည်းရန်သူဘက်ကနေရာယူထားတဲ့နေရာလည်းရှိပါတယ်။ရန်သူကတော့အင်အား600ကျော်လောက်နဲ့စစ်ကြောင်း3-4ကြောင်းနဲ့ထိုးတာကိုခုခံနေရတဲ့အခြေအနေဖြစ်ပါတယ်လို့ဗိုလ်မှူးကြီးနော်ဘူကမေလ22ရက်နေ့မှာရွှေကူဒေသစီးရေးအခြေအနေကိုပြောပြထားပါတယ်။အာနာသိန်းစစ်တပ်ဟာရွှေကူမြို့နယ်မှာစစ်အားစုဖွဲ့ပြီးဗမော်ကိုစစ်ကူပို့နိုင်ရေးကြိုးပမ်းနေတာလို့ကချင်စီးရေးတရင်ရှိမြတူကပြောထားပါတယ်။စစ်တပ်ဟာကချင်အပါအဝင်ဒေသတချို့မှာစစ်အားအလုံးရင်းလေကြောင်းပစ်ကူသုံးတိုက်ခိုက်ပြီးဆုံးရှုံးနေမြေတွေပြန်ရဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။ဒီလိုကြိုးပမ်းရမှာအတ္တမစစ်သားစုဆောင်ထားတဲ့ပြည်သူစစ်မှုတန်းတပ်သားတွေကိုအသေးခံတိုက်ပွဲဝင်ခိုင်းနေတာဖြစ်တယ်လို့စစ်ကောင်စီတပ်သားတွေနှိစက်ရတော်လိုင်းတပ်ဖွဲ့ထမ်းမှအလင်းဝင်ရောက်ဖို့တော်လိုင်းတပ်ဖွဲ့တာဝန်ရှိသူတွေကတိုက်တွန်းနှိုးဆော်ထားပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးကြတာကတော့18ကြိမ်မြောက်ပြည်သူ့ဂုဏ်ရည်စုဦးမင်းကိုနိုင်ရရှိကြောင်းတင်ဆက်ပေးပါမယ်18ကြိမ်မြောက်ပြည်သူ့ဂုဏ်ရည်စု Citizen of Burma Award ကိုဦးမင်းကိုနိုင်ရရှိခဲ့ပါတယ်မြန်မာနိုင်ငံအတွင်းလူမှုကူညီရေးလုပ်ငန်းဆောင်ရွက်နေကြသူများပုံမကောင်းမွန်တဲ့လူပေါင်းဖြစ်လာစေဖို့ကြိုးစားတည်ဆောက်နေသူတွေအပါအဝင်နိုင်ငံသားတွေနဲ့လူပေါင်းလောကအတွက်စံပြဖြစ်သူတွေကို2010ခုနှစ်မှာစတင်ပြီးပြည်သူ့ဂုဏ်ရည်စုများဂုဏ်ပြုခဲ့ရမှာဒီနေ့အတွက်စုပေးပွဲကိုထိုင်းနိုင်ငံချင်းမိုင်မြို့မှာကျင်းပစဉ်2026ခုနှစ်အတွက်18ကြိမ်မြောက်ဆုရှင်ဖြစ်ဦးမင်းကိုနိုင်ကိုရွေးချယ်ချီးမြှင့်ခဲ့တာဖြစ်ပါတယ်။ပြည်သူ့ဂုဏ်ရည်စုအသင်းမဲဆောက်ဌာနခွဲဗိုလ်အလုံးမှုဆောင်အဖွဲ့ဥက္ကဋ္ဌဦးတင်မောင်လေးခေါ်ဦးကိုလေးကစုကြေညာခဲ့ရမှာမြန်မာနိုင်ငံရေးတမိုင်းကြောင်းကိုတိမ့်တိမ့်တုံအောင်ပြောင်းလဲစေခဲ့တဲ့ရှစ်လေးလုံးအရေးတော်ပုံကြီးကစလို့ຫນွေဦးတော်လန်ရေးထိတိုက်ပွဲရှည်ကြီးတစ်လျှောက်စစ်ကြော်မခံဒေါ်လန်တိုက်ပွဲဝင်ရင်ပြည်သူနဲ့တူတသားတဲ့ရက်တီခဲ့သူအကျဉ်းဆန်ကာလနှစ်ပေါင်းများစွာကိုယုံကြည်ချက်ခိုင်မာစွာနဲ့ပေးဆက်ရဲရင်ခဲ့သူယနေ့ချိန်ထိတော်လန်ရေးကတဖဝါမှမခွာခိုင်မာသောစိတ်ဓာတ်အညံ့မခံသောဥဆောင်မှုတို့နဲ့ပြည်သူလူထုအတွက်အမတ်တရားကိုမျက်နှာမူရက်တီနေသူတဦးကိုအပြည့်ပြည့်ဆိုင်ရာမြန်မာပြည်ပွားတိုင်းရင်းသားမိသားစုများနဲ့ဖွဲ့စည်းထူထောင်ထားတဲ့ပြည်သူ့ဂုဏ်ရည်စုအသင်းကြီးရဲ့2026ခုနှစ်18ကြိမ်မြောက်ပြည်သူ့ဂုဏ်ရည်ဂုဏ်ပြုမှုနဲ့ထိုက်ထိုက်တန်တန်ဂုဏ်ပြုဖို့ရွေးချယ်ထားပါတယ်ခင်ဗျာအဲ့ဒီပုဂ္ဂိုလ်ကတော့ဦးမင်းကိုနိုင်ပဲဖြစ်ပါတယ်ခင်ဗျာလို့ကြေညာခဲ့ပါတယ်ဂုဏ်ပြုစွန့်ငွေဖြစ် American Dollar 1000ချင်းမြင့်မဲလို့ပြည်သူ့ဂုဏ်ရည်ကကြေညာထားပါတယ်ဦးမင်းကိုနိုင်ဟာ1988ခုနှစ်ဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ရဲ့ဥက္ကဋ္ဌဖြစ်ခဲ့ပြီးမြန်မာနိုင်ငံရဲ့ထင်ရှားကျော်ကြားသောအတိုက်ခံနိုင်ငံရေးခေါင်းဆောင်တဦးလည်းဖြစ်ပါတယ်ရှစ်လေးလုံးလူထုလှုပ်ရှားမှုမှာဦးဆောင်ပါဝင်သူတွေတဲ့ပါဝင်ခဲ့ပြီး1989ခုနှစ်မှာစစ်တပ်ကဖမ်းဆီးအကျဉ်းချခဲ့ပါတယ်2012ခုနှစ်မှာပြန်လည်လွတ်မြောက်လာခဲ့ပြီးလွတ်မြောက်ပြီးနောက်ပိုင်းမှာလည်းမြန်မာပြည်ဒီမိုကရေစီရေးအတွက်ဆက်လက်တိုက်ပွဲဝင်နေစေဖြစ်ကယနေ့ထိပြည်သူလူထုနဲ့ရက်တည်ပြီးຫນွေဦးတော်လှန်ရေးကိုဦးဆောင်နေပါတယ်ဦးမင်းကိုနိုင်ဟာ1999ခုနှစ်မှာဒေါက်တာစင်တီယာမောင်နဲ့ပူးတွဲပြီးကနေဒါနိုင်ငံကဂျွန်ဟန်ဖရေးလွတ်မြောက်ရေးစု2000ခုနှစ်မှာချက်သမ္မတနိုင်ငံ People in Need Foundation က Homo Homini စု2001ခုနှစ်မှာနော်ဝေနိုင်ငံကကျောင်းသားငြိမ်းချမ်းရေးစု2005ခုနှစ်မှာ American နိုင်ငံ Train Foundation ကလူမှုရေးစွမ်းတတိစု2009ခုနှစ်မှာတောင်ကိုရီးယားနိုင်ငံကဂွမ်ဂျူးလူခွင့်ရေးစုတို့ကိုချီးမြှင့်ခံခဲ့ရပါတယ်။ပြည်သူ့ဂုဏ်ရည်စုအသင်းကို2010ခုနှစ်ကစတင်တည်ထောင်ခဲ့တာဖြစ်ပြီးပြည်ပရောက်တိုင်းရင်းသားမြန်မာမိသားစုတွေနဲ့အဝေးရောက်မြန်မာတွေစုစည်းဖွဲ့စည်းထားတာလည်းဖြစ်ပါတယ်။ပြည်သူ့ဂုဏ်ရည်စုကို2025ခုနှစ်မှာဒေါအောင်ဆန်းစုကြည်2024ခုနှစ်မှာຫນွေဦးတော်လှန်ရေးမှာပါဝင်နေတဲ့လူငယ်တွေရဲ့တီထွင်ဖန်တီးမှုနဲ့ထုတ်လုပ်မှုများ2023ခုနှစ်မှာတမ်မတ်ကြီးဦးကျော်မိုးထွန်း2022ခုနှစ်မှာပြည်သူ့ကာကွယ်စစ်တီတော်များ PDF 2021ခုနှစ်မှာမြမຫນွေဦးတော်လှန်ရေးကြီးတို့ကိုစုချီးမြှင့်ခဲ့ပါတယ်ခင်ဗျာ
နောက်ထပ်တင်ဆက်ပေးကြတာကတော့မန္တလေးနဲ့မကွေးတိုင်းတို့မှာစစ်ကောင်စီစစ်ကြောင်းကကြေးရွာတွေကိုဝင်ရောက်စီးနင်းပြီးပြည်သူပိုင်ပစ္စည်းများလူရက်ကကျောင်းသားလူငယ်များနဲ့အမျိုးသားများကိုပေါ်တာဆွဲဖမ်းဆီးသွားကြောင်းတင်ဆက်ပေးပါမယ်။မန္တလေးတိုင်းငစွန်းမြို့နယ်နဲ့ညောင်ဦးမြို့နယ်အပြင်မကွေးတိုင်းချောင်းမြို့နယ်တို့မှာရှိတဲ့ကြေးရွာတွေကိုယမနေ့မေလ23ရက်နေ့မှာစစ်တပ်နဲ့ပြည်စောတိပြည်သူစစ်ပူးပေါင်းစစ်ကြောင်းတွေကဝင်ရောက်စီးနင်းကပြည်သူပိုင်ပစ္စည်းတွေကိုလူရက်ယူဆောင်ခြင်းနဲ့ဒေသခံအမျိုးသားတွေကိုဖမ်းဆီးခေါ်ဆောင်ခြင်းများပြုလုပ်သွားကြောင်းဒေသခံပြည်သူတွေထံကနေသိရှိရပါတယ်။ယမနေ့မှာမန္တလေးတိုင်းငစွန်းမြို့နယ်နဘဲပင်ကြေးရွာနဲ့ကြောက်တိုင်ကြေးရွာတို့ကိုစစ်ကောင်စီတပ်နဲ့ပြည်သူစစ်ပူးပေါင်းအဖွဲ့ကမော်တော်ယာဉ်၅စီးနဲ့အင်အားသုံးဝင်ရောက်စီးနင်းခဲ့ပါတယ်။အဲဒီလိုဝင်ရောက်ပြီးနောက်ကြေးရွာတွင်းမှာရှိတဲ့ပြည်သူ၄ဦးကိုဖမ်းဆီးခေါ်ဆောင်သွားတဲ့ပြင်ပြည်သူပိုင်မြေပဲမျိုးအိမ်များမော်တော်ဆိုင်ကယ်များနဲ့ရွှေတဲ့ပစ္စည်းများကိုကားလေးစီးအပြည့်အတ္တမတင်ဆောင်ကလူရက်ယူဆောင်သွားခဲ့ကြောင်းသိရပါတယ်။လူငယ်ရဲလို့မဟုတ်ဘူးဗျ။ယောက်ျားမှန်ရင်အကုန်ဖမ်းတာအသက်ကြီးတဲ့သူတွေဆိုရင်တော့နောက်ပိုင်းမှာငွေနဲ့ပြန်ရွေးခိုင်းဖို့ဖမ်းတာလူငယ်ဆိုရင်တော့စစ်တပ်ထဲအတင်းအတ္တမထဲဖို့ဖမ်းဆီးတာပါလို့ဒေသပြည်သူတို့ကပြောဆိုပါတယ်။အလားတူယမန်နေ့မနက်6 နာရီဝန်းကျင်ချိန်မန္တလေးတိုင်းညောင်ဦးမြို့နယ်ဒန်းကျေးရွာကိုအကြမ်းဖက်စစ်ကောင်စီစစ်ကြောင်းဝင်ရောက်လာပြီးနောက်ဦးရွှေဝင်းနဲ့ဒေါ်လာရီတို့ရဲ့တားငယ်ဆုံးဖြစ်တဲ့အသက်မပြည့်သေးပဲကြောင်းတက်နေစေဖြစ်သူမောင်အောင်ပြည့်ချစ်ကိုဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ဒါအပြင်အဆိုပါဒန်းကျေးရွာအနီးမှာရှိတဲ့မကွေးတိုင်းချောင်းမြို့နယ်ပိုင်းညောင်ပင်သာကျေးရွာမှာလည်းပြူစောတိအဖွဲ့တွေရဲ့တရင်ပေးမှုနဲ့စစ်ကောင်စီတပ်ကဝင်ရောက်ဖမ်းဆီးရမှာဒေသခံမျိုးသား9ဦးထပ်မံဖမ်းဆီးသွားကြောင်းသိရပါတယ်။စစ်တပ်ကစစ်မှုတန်းဥပဒေအရလူဝင်အားလိုအပ်နေခြင်းကြောင့်၎င်းငွေညစ်လိုခြင်းကြောင့်၎င်းစစ်ကြောင်းထိုးရလမ်းတစ်လျှောက်မှာရှိတဲ့ကြေးရွာများမှာယောက်ျားသားတွေကိုအရွယ်မရွေးဖမ်းဆီးမှုများဆက်တိုက်ပြုလုပ်နေကြောင်းဒေသတွင်းသတင်းရင်းမြစ်တွေကပြောဆိုပါရခင်ဗျာ။ဟုတ်ကဲ့ပါတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုချိန်ပေးနားဆင်ကြတဲ့အတွက်ကျွန်တော်တို့သတင်း channel မှာအထူးပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲကိုယ်စိတ်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ။